ြီးတော့တနင်္ဂနွေသားသမီးမိတ်ဆွေများအတွက်2024ခုအောက်တိုဘာလတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာ။ကဲဒီလိုကာလမျိုးကိုဟောရတာတော်တော်လေးဝမ်းသာအရာရှိလာပါတယ်။တနင်္ဂနွေသားသမီးမိတ်ဆွေတွေကိုယ့်ရဲ့လုပ်ငန်းဟောင်းကြီးဝကျဟောင်းတွေပြန်အောင်မြင်နိုင်တဲ့ဂိမ်းမျိုးဖြစ်ပါတယ်။အကြောင်းကြောင့်ကြောင့်ရထားနားထားခဲ့ရတဲ့လုပ်ငန်းတွေအစီအစဉ်ဟောင်းတွေဝကျဟောင်းတွေပြန်ပြီးစူးစမ်းတဲ့နဲ့မရတော့ဘူးအောင်မေတဲ့သုံးမီအောင်မေတဲ့ငွေတွေပစ္စည်းတွေပြန်ဝင်လာတတ်တယ်။ဝဲကွာနေတဲ့ဆွေမျိုးမိတ်ဆွေလို့ပေါ်ကမ်းပဲတွေနဲ့ပြန်လဲစုံစည်းရတတ်တယ်။ဒါကြောင့်ကဲလုပ်ငန်းဟောင်းတွေရွေးချယ်ဟောင်းတွေကိုအဓိကပြန်ပြီးတော့စ조사တက်ပါတယ်။ကို့အတွက်ကံတကားပွင့်တဲ့အချိန်ကိုရောက်လာတာ။ကံကြမာကကို့ကိုအလှည့်ပေးပြီ။ရုပ်ရှင်လို့ဆိုရင်တော့ရုပ်ရှင်ဇာကပြောင်းပြီ။ကို့ခံခဲ့ရတဲ့ဇာကပြီးသွားပြီ။ဒီတစ်ခါကို့ဇက်လိုက်ဖြစ်တဲ့ဇာကယုံတင်ပါပြီခင်ဗျာ။အဲ့တော့တနင်္ဂနွေသားသမီးမိတ်ဆွေများကဒီလိုဂိမ်းမျိုးမှာကဲကံကောင်းနေတော့မှာအယမီကိုစိတ်ကူးရတာဒီစူးစမ်းတဲ့လုပ်ငန်းအသစ်တွေစတင်မလားလက်ရှိလုပ်ငန်းတွေကိုတိုးမလားချဲ့မလားခုနပြောသလိုရှေ့မှာရှေ့မှာစူးစမ်းခဲ့ဘူးတဲ့လုပ်ငန်းဟောင်းရွေးချယ်ဟောင်းတွေပြန်စူးစမ်းမလားကောင်းတယ်။ဩဟုတ်အရင်တော့ကစူးစမ်းခဲ့ပြီးတော့ပြက်ချော်နေတဲ့အယောင်းဝယ်ကိစ္စတွေပြန်စူးစမ်းမလားကောင်းတယ်။အရင်တော့ကစိတ်ကူးတဲ့အလုပ်လေးပြန်လုပ်မလားကောင်းတယ်။အရင်တော့ကတော့အလုပ်လျှောက်ဖူးတယ်အဲ့ဒီကြောင့်ဝင်ဝင်လျှောက်ဖူးတယ်အခုပြန်စူးစမ်းမလားအဲကောင်းတယ်။အဲ့ဒါလိုအဟောင်းတွေပြန်စူးစမ်းတဲ့တခုရှိတာကကောင်းတဲ့အဟောင်းတွေပြန်ပေါ်တတ်တယ်လို့ပြဿနာဟောင်းတို့ယောဂဟောင်းတို့ပြန်ပေါ်တတ်တယ်ဆိုတာလေးလဲဒါလေးတော့သတိပြုစေချင်ပါတယ်နောက်တစ်ခုကတော့ကိုအစဉ်ပြေတိုးတက်အောင်မြင်ငွေတွေရွှင်လက်တွေရွှင်အဲ့ဒီပေါ်မှာမနာလိုအပြိုင်ဆိုင်လေးတော့ပေါ်လာတတ်တယ်တမင်တက်တက်ကိုညစ်တာရန်လောက်တာကြောက်တွန်းတာအတူအထောင်းနော်အမှုပညာညာဒါမျိုးလေးတွေလာပတ္တယတတ်ပြီမဲ့ကိုကံကကောင်းနေခြင်းဖြစ်ပါတော့ကြောင့်ကဲလုံကြီးသားတိုးတိုးတင်းတင်းဝက်ပြီးတော့စူးစားပြီတော့လို့တိုက်တွန်းရမယ်ဂိမ်းမျိုးဖြစ်ပါတယ်အထူးသဖြင့်ဒီဂိမ်းမျိုးမှာသားသမီးအောက်လက်ငယ်သားအလုသမားတပည့်တပန်းနေနဲ့ပတ်သက်တဲ့ရွေးချက်တွေအောင်မြင်တတ်တယ်အဲ့ဒါလိုအောက်လက်ငယ်သားတွေအတွက်ဝမ်းသာစရာဂုဏ်ယူစရာတွေကြုံရတတ်တယ်ရွှေတို့ရဲနာပစ္စည်းတို့အလှကုန်တို့အလှပြင်ဆိုင်တို့အနုပညာအလှပရေးရနဲ့ပတ်သက်တာတွေဝက်ဝါလှေလှဲအဲ့ဒါလိုလုပ်ငန်းမျိုးတွေလက်ဖက်ရည်ဆိုင်လျှက်စစ်ပစ္စည်းဒါမျိုးတွေပို့ပြီးတော့အကျိုးထူးအောင်မြင်နိုင်ပါတယ်သတိထားစရာကအရေးကြီးတဲ့စာချုပ်စာတမ်းစင်စရာကိစ္စတွေတော့တရိထားစတူတွဲပြီးလုပ်မယ့်ကိစ္စတွေတရိထားပါကဲဒီလိုကာလမျိုးမှာတနင်္ဂနွေသားသမီးမိတ်ဆွေတွေကကံရဲ့အပန့်ပုံးရရှိစေဖို့ဆိုရင်ခလေးတွေကိုမုံဝေချွေတော်ကုသူပြုလုပ်ပါခလေးတွေကိုကဲနီးစာရအိနေချင်းရကွက်တဲ့ရွာတဲ့လမ်းနဲ့ရကလေးတွေပဲဖြစ်ဖြစ်ကလေး2ယောက်3ယောက်ပဲဖြစ်ဖြစ်4 50ယောက်ပဲဖြစ်ဖြစ်ကုအတိုင်းနာနေကုပေါ့နော်စသဖြင့်ခလေးတွေကိုမုံဝေချွေတော်ကုသူပြုခြင်းအဖြစ်တနင်္ဂနွေသားသမီးမိတ်ဆွေများပူပူကံပွင့်ကံမြင့်အောင်တဆင်ကြပါစေခင်ဗျာပြီးတော့တနင်္လာသားသမီးမိတ်ဆွေများအတွက်2024ခုအောက်တိုဘာလတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာတော်တော်လေးစိတ်ချမ်းသာမိပါတယ်အဖက်ဘက်ကဝမ်းသာစရာတွေစိတ်ချမ်းသာစရာတွေအောင်မြင်မှုတွေကြုံလာတတ်တယ်အထူးသဖြင့်ကတော့ကိုရှေးကရှေးကကျုပ်ခဲ့ဘူးတဲ့ကုသိုလ်ကောင်းမှုကိုရဲ့စည်ရင်းစင်နာရဲ့အကျိုးပြန်ခံစားရတာကူတော်တော့စေအိတ်နေတောင်ထိုင်နေတောင်ငှတို့ကြီးထိုင်နေတောင်ဟိုးအရင်တုန်းကဖြေခဲ့တဲ့စာမေးဝယ်ကူအောင်ပြီလို့ဟိုးအရင်တုန်းကရှောက်ထားတဲ့ယာရုတို့အခုတိုးပြီလို့အရင်တုန်းကစီစဉ်ထားတဲ့ကိစ္စအခုထအောင်မြင်တယ်အဲ့ဒါလိုမျိုးပေါ့နော်ရှေးကရှေးကကိုပြုတ်ခဲ့တဲ့ကုသိုလ်ကောင်းမှုအကျိုးဆက်ဇွဲလုံးကဝိရိယရဲ့အကျိုးပြန်ခံစားရတဲ့ဂိမ်းဖြစ်ပါတယ်ဒါကြောင့်ဒီပေါက်တလို့မဲပေါက်တလို့ခြုတ်ရတလို့ယာရုတို့တလို့အာအမွေရတလို့ဒါမျိုးတွေလာပြီးကန်ထူးတတ်တယ်ကို့မိဘဘိုးဘွားလူကြီးမိဘစီကငွေကြီးစည်းဝါးဥစ္စာအမွေရတာမျိုးပဲဖြစ်ဖြစ်ဟာဆရာသမားကြီးကဲသူစီကပညာအမွေရတာအလုတ်အကြီးကဲစီကနေအလုတ်နဲ့ပတ်သက်တဲ့အမွေရတာအဲ့ဒါလိုမျိုးရတတ်တယ်နောက်တစ်ခုကတော့ကို့ဘဝမှာအကူအညီအထောက်ပံ့ကောင်းနေပေါ်လာတတ်ပါတယ်မထင်မှတ်တဲ့မိတ်ဆွေတို့ဆရာသမားတို့ကနေပြီးတော့ကို့မှာဒုက္ခအခက်အခဲအကြက်တဲကြုံနေလဲအဲ့ဒီအခက်အခဲအကြက်တဲကနေလွတ်မြောက်ရလွတ်မြောက်ကြောင်းအကူအညီပံ့ပိုးကောင်းပေါ်လာတတ်တယ်သို့မဟုတ်ကို့ဘဝတဆင့်မြင့်ရမြင့်ကြောင်းတိုးတက်ရတိုးတက်ကြောင်းအကူညီထောက်ပံ့ကောင်းတွေပေါ်လာတတ်ပါတယ်။နောက်ကောင်းသောခရီးတွေသွားရတယ်။ပြည်တွင်းပြည်ပဘရားဘူးအကျိုးထူးမဲ့ခရီး။နောက်ဆက်တဲ့ဖြင့်ကို့အတွက်ပျော်ရွှင်စရာခရီးကောင်းသောခရီးတွေသွားရတယ်။မိတ်ဆွေကောင်းဆရာကောင်းတွေအပေါင်းအသင်းကောင်းလို့ပေါ်ကံပဲကောင်းတွေတိုးတတ်တယ်။အထူးသဖြင့်ဒီလိုကိန်းမျိုးမှာပညာရေးနဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေပညာရှင်အဖြစ်နဲ့ရပ်တည်နေတဲ့မိတ်ဆွေများထူးထူးခြားခြားထွန်ပေါက်အောင်မြင်တတ်ပါတယ်။နောက်ညီနဲ့ပတ်သက်တဲ့ရည်ရွယ်ချက်တွေဖုန်းနဲ့ပတ်သက်တဲ့ရည်ရွယ်ချက်တွေစိုင်းကန်းနဲ့ပတ်သက်တဲ့ရည်ရွယ်ချက်တွေနောက်ပြိဘောကပဲပြောင်းပန်ပရိန်ပကြီးပပုနော်ဒါလိုလုပ်ငန်းမျိုးတွေပို့ပြီးတော့အကျိုးထူးအောင်မြင်နိုင်ပါတယ်အဲ့တော့ကံအခြေအနေကကိုပေးနေပြီ
ငွေကန်ကောင်းတယ်လုပ်ငန်းကန်ကောင်းမယ်အခွင့်အရေးထူးထူးခြားခြားတွေရတတ်တယ်စာမေးပွဲအောင်တယ်လို့ယာတူတိုးတယ်လို့ဘဝမှာတစင်မြင့်သွားတာပါတယ်ကဲအရာမီစူးစမ်းကြတာပေါ့နော်တခုရှိတာကကိုယ်ကံကကောင်းပြီးတော့ဆွေမျိုးမိတ်ဆွေလှုပ်ဖို့ကံပဲတို့အတွက်ပူပင်တော့ကလေးတော့ညတတ်တယ်အဲဖွားဟဲ့လူရင်းတွေကအမှုခင်စေုံစေကန်းရဲစကန်းနာရီဒါမျိုးတွေလာနှွယ်တတ်တယ်သတိပြုစေချင်တာကဒီလိုကိန်းမျိုးမှာနိုင်ကိစ္စရှောင်နေကြပါလေဒီလိုကိန်းမျိုးမှာနိုင်ကိစ္စရှောင်နေကြပါလေမလွဲတာမှရှောင်တာကြုံလာခဲ့ရင်အပြန်မှတရော်ကမွန်နဲ့မှစပယ်35ပွင့်ထက်ပြီးခေါင်းလျှော်တာမလုပ်စေချင်နဲ့ရှောင်နိုင်ရင်တော့အကောင်ဆုံးပေါ့နော်ကဲအဲ့တော့ဒီလိုကိန်းမျိုးမှာဒဲလာသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်ကိုယ့်ရဲ့လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ဆပ်ပြာကလေးတစ်ခဲအစဉ်ပြေတင့်တော်တဲ့ဆပ်ပြာကလေးတစ်ခဲနဲ့တို့ပြီးခေါက်ပြီးတော့ဆူတောက်ပါဗျာကဲအရာမာဒီပွန်လမ်းပါစေနော်လုံငန်းဆောင်တာတွေတိုးတက်ပါစေဆိုပြီးဒါလေးအကြောင်းရှိရှိသလိုဆက်ပြားကလေးနဲ့ခောက်ပြီးတော့ဆူတောက်မှာကံကောင်းစရာရှိတာတွေပိုကောင်းအောင်အညံ့အခိုက်တွေပြေပြောက်ကြော့ပါအောင်ဆိုရင်တော့ခြေဝါးလှူဒန်းတော်ကုသိုလ်ပြုလုပ်ပါခင်ဗျကဲလူကြီးမိဘဆရာသမားဆရာတော်တန်ဃာတို့တွေပဲဖြစ်ဖြစ်လိုအပ်နေတဲ့သူတွေပဲဖြစ်ဖြစ်ခြေဝါးဒါနပြုလှူဒန်းတော်ကုသိုလ်ပြုခြင်းအပြင်ကဲဒီလတလတာကံပွင့်ကံမြင့်အောင်တတ်ဆင်ကြပါစေကံညာဝရိယ၃ချက်လုံးအကောင်အောင်လဲကျူပန်းတော်မူနိုင်ကြပါစေခင်ဗျာ ဆက်လက်ပြီးတော့အင်္ဂါသားသမီးမိတ်ဆွေများအတွက်2024ခုအောက်တိုဘာလတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာအားရစရာကောင်းပါတယ်ခုရှိမှအောင်မြင်ခြင်းကံတကားတွေကပွင့်လို့ပွင့်ငင်ကလေးကိုနင်းနေလေးတော့အားစိုက်ပြီးတော့ရုံးရမယ်စူးစမ်းရမယ်သို့တော့ပျော်စရာကြီးပင်တော့ပင်မမယ်ပျော်စရာကြီးအောင်မြင်မှုအသိပွင့်ခံစားရမယ်အချိန်ဖြစ်ပါတယ်အဲ့တော့ဘေးရင်စရာကပျော်တိုင်းဟာချလောင်းဆိုပြီးတော့အောင်မြင်တာမျိုးတော့မဟုတ်ဘူးပေါ့ဗျာကိုယ့်ဘက်ကသာအစွမ်းအစထုတ်ပြီးစူးစမ်းမယ်ဆိုရင်ကဲအောင်မြင်ခြင်းကကိုယ့်ရဲ့လက်တကမှာစောင့်နေပါပြီဒါကြောင့်ဒီလအတွင်းမှာကိုယ်ဘာတွေစိတ်ကူးထားတယ်လဲဘာတွေယူရထားတယ်လဲဘာတွေဖြစ်ချင်တယ်လဲကဲရဲတင်းနေလုတ်ပြီးတော့ပြိုင်ပြိုင်ဆိုင်ဆိုင်ကြိတ်ကြိတ်နေနေစူးစမ်းမယ်ကိစ္စတွေလည်းအလွန်ကောင်းတယ်နောက်ခကြီးသွားလာတဲ့ကိစ္စမျိုးတွေအဝေးပြိပနဲ့ဆက်နွယ်ချိတ်ဆက်တဲ့ကိစ္စမျိုးတွေဒီရပစ္စည်းတွေဟိုပို့ဟိုကပစ္စည်းတွေဒီတဲ့တည်ယူပို့ဆောင်ရေးဆိုင်ကိစ္စမျိုးတွေကဲလူပဲခကြီးသွားသွားကုန်ပစ္စည်းတည်ယူပို့ဆောင်ရေးပဲဖြစ်ဖြစ်အဝေးပြည်ပနဲ့ဆက်နွယ်ချိတ်ဆက်တဲ့ကိစ္စမျိုးတွေထူးထူးခြားခြားအောင်မြင်နိုင်ပါတယ်ကိုယ့်စီကိုယ်လဲဝမ်းသာစရာတည်င်းကောင်းဧည့်သည်ကောင်းတွေရောက်လာတတ်တယ်အဖို့တန်လက်ဆောင်ပစ္စည်းတွေပါတွေဝင်လာတတ်တယ်အထူးသဖြင့်ဒီလိုကိန်းမျိုးမှာအသီးအနှံရေထွက်ကုန်တဲ့တန်သွတ်သဲနောက်ရေတို့အဖျော်ရေမကားတို့ရေလုပ်ငန်းညစ်ချောင်းအင်းအိုင်းဓာရီနဲ့ပတ်သက်တဲ့လုပ်ငန်းတွေခရီးနဲ့ပတ်သက်တဲ့လုပ်ငန်းတွေပို့ပြီးတော့အကျိုးထူးအောင်မြင်မဲ့ကိန်းဖြစ်ပါတယ်တခုရှိတာကဒီလိုကိန်းမျိုးမှာဖုန်းကိစ္စမြေကိစ္စအမွေကိစ္စလေးတွေမှာနောက်ပညာရေးကိစ္စလေးတွေမှာအဆင်မပြေအထင်ကုန်လေးတွေများတတ်တယ်မိသားစုအတွင်းလုပ်ငန်းခွင်အတွင်းမှာညှိမြနှိုင်းမြစိတ်တဘောကွဲတာလေးတွေကြုံရတတ်တယ်ဆိုတာလေးသတိပြုပါအထက်လူကြီးကြီးခဲ့သူလူကြီးမိဘဆရာသမားတွေကိုယ်မကောင်းမြင်ထင်လွဲတာလေးတွေလည်းဂယုစိုက်တတ်ပါတယ်ဗျနော်ကဲအဲ့တော့ဒီလိုကိန်းမျိုးမှာတောက်ကြသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တကြားအထုပ်လေးတစ်ထုပ်နဲ့တို့ပြီးတော့ထုပြီးတော့စုတောင်းပါကဲတကြားလေးတစ်စုံလောက်လက်ကင်ပွားလိုဟာလေးနဲ့အဝေးလေးနဲ့ထုပ်ပြီးတော့ကိုယ့်ရဲ့ရောင်းညင်တဲ့ပစ္စည်းတွေဘာရောင်းညင်ရောင်းညင်ရောင်းညင်တဲ့ပစ္စည်းတွေကိုအဲ့တကြားထုပ်လို့နဲ့ထုအလုပ်လုပ်နေတဲ့အလုပ်ယုံစက်ယုံစက်မှုလက်မှုလုပ်ငန်းလုံးပစ္စည်းတွေအဲ့ဒီတကြားထုပ်လို့နဲ့ထုတို့ပြီးတော့စုတောင်းဖို့ဖြစ်ပါတယ်ကဲဒီလအတွက်မှကံကောင်းစရာရှိတာပိုကောင်းအောင်အညံ့ခိုက်တီးပြေပြောက်လျော့ပေါအောင်ဆိုရင်တော့တစ်သီးလှူဒန်းတော်ကုသိုလ်ပြုလုပ်ပါခင်ဗျကဲမြစွာဘုရားမှာပဲလှလူအပေါင်းသင်းမိတ်ဆွေတွေကိုပဲဒါနပြုပြုကဲအာဟိုငပြောသည်လိမ်မော်သည်ပန်းသည်ဆိုတဲ့အသည်မျိုးပဲဖြစ်ဖြစ်ခင်းချက်ဆရာတည်တည်ဝလာနေပေါ့နော်ဘူဒီခရံသည်ပဲသည်ယုံမနေသည်ဒါမျိုးပဲဖြစ်ဖြစ်ကဲအာလူငရုတ်ကြက်တော်ဒါမျိုးပဲဖြစ်ဖြစ်အဲ့လိုတည်တည်ဝလာလှူဒန်းတော်ကုသိုလ်ပြုခြင်းအဖြစ်ဒီတလတာပိုရီပိုရီကံပွင့်ကံမြင့်ကြပါစေကံညာဝရိယ၃ချက်လုံးအာကောင်းအောင်လဲဂျိုပန်တော်မူနိုင်ကြပါစေခင်ဗျာဆက်လက်ပြီးတော့ဗုဒ္ဓဟူသားသမီးမိတ်ဆွေများအတွက်2024ခုအောက်တိုဘာလတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကာမျိုးဒီလိုကာလမျိုးကိုဟောရတာအလွန်ကိုပဲဝမ်းသာအားရရှိလာပါတယ်ထူးထူးခြားခြားကြီးကြီးမားမားအောင်မြင်မှုကြီးတွေဝမ်းသာစရာစိတ်ချမ်းသာစရာကြီးတွေကြုံရတတ်တယ်အခက်အခဲအထင်းငော့ကြီးကြီးမားမားကြီးတွေပြေလည်သွားတာတို့ယာတို့တိုးတယ်လို့မျိုးကဲဝန်ထမ်းဆိုရင်လည်းယာတို့တိုးတာပေါ့ကိုပိုင်လုပ်ငန်းဆိုလို့ရှိရင်လည်းကိုလုပ်ငန်းကိုကြီးကြီးမားမားအရှိန်မြှင့်ရတာတို့ဟာရောင်းကောင်းဝယ်ကောင်းလိုက်တာပတ်စံကြီးရွှင်တာဆိုတဲ့ကိမျိုးရောက်လာတာဖြစ်ပါတယ်။ကဲဒါကြောင့်ဗုဒ္ဓသာသမီးမိတ်ဆွေများပတ်စံရင်သာကြီးကြီးပြောင်းပြီးဂိုင်ပြီးတော့လို့ပြောရမယ့်ကိမျိုးဖြစ်ပါတယ်။ငွေကံကောင်းတယ်ငွေနဲ့ပတ်သက်တဲ့လုပ်ငန်းဆောင်တာတွေရွေချက်တွေကောင်းတယ်
ဟာငွေဘုံငွေရှံတွေဝင်ရုံးဝင်စင်မဟုတ်တဲ့ငွေတွေအလုံးနဲ့အရင်နဲ့ဝင်လာတတ်တယ်အဲ့တော့တာမိုးကြီးပစ္စည်းတွေအဘိုးဓာန်ပစ္စည်းတွေဝယ်ယူစုဆောင်မဲ့ရည်ရွယ်ချက်လဲအောင်မြင်တတ်တယ်အနည်းနည်းလားလားကိုရည်ရွယ်မြင့်မားနေတဲ့ပစ္စည်းတွေဝယ်ထိုင်သွားတာတို့ကဲလက်ဆောင်ရတာပဲဖြစ်ဖြစ်လူကြီးသူမအချီးမြင့်တာပဲဖြစ်ဖြစ်အဲ့ဒါလိုမျိုးတွေလဲဝင်လာတတ်တယ်ငွေကြီးကိစ္စကားတို့ယင်တို့ဆက်တို့ဆိုင်ကယ်စပိန်ထော်လာကြီး၃ဘိန်းထုံဆက်ဒါတွေနဲ့ပတ်သက်တဲ့ရည်ရွယ်ချက်အစီအစဉ်နေအိမ်အဆောက်အဦနေရာထိုင်ခင်းအဆောက်အဦကိစ္စအလုံနေရာအိမ်နေရာနဲ့ပတ်သက်တဲ့ရည်ရွယ်ချက်တွေလဲအောင်မြင်မဲ့အချိန်မျိုးဖြစ်ပါတယ်မိမိဦးဆောင်ပတ်သက်ပြီးအလှမင်္ဂလာပွဲလမ်းတပင်ကိစ္စတွေလဲစီစဉ်ရတတ်တယ်နောက်ကို့မှာအဆင်ပြေတဲ့အတွက်ကဲငွေဘုံငွေရှင်လင်းတွေလဲပေါ်နေတဲ့အတွက်ကိုကနေကိုကြီးထောက်ပံ့မဲ့အစီအစဉ်ရည်ရွယ်ချက်တွေအောင်မြင်သွားတတ်တယ်ငါဘယ်ဖျားကြီးမှာဘာလှူကျင်လိုက်တာဘယ်ဆရာတို့ကြီးကိုဘာလှူကျင်လိုက်တာကဲဘသူ့ငါចောင်းစိတ်ထောက်ပံ့မယ်ဘသူ့တော့နိုင်ငံညသွားမကိစ္စငါကူညီလိုက်မယ်ဘသူ့ငါအရင်လေးထုတ်ပေးလိုက်မယ်စသဖြင့်ကိုကနေကူညီထောက်ပံ့ရမယ်အစီအစဉ်တွေလဲအောင်မြင်သွားတတ်ပါတယ်ကြောက်တို့ကားတို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါးကြံကွန်ငရုတ်ကြက်သွန်အဲစသဖြင့်အဲ့ဒါလိုကိစ္စတွေဆိုရင်ပို့ပြီးတော့ထူးထူးခြားခြားအောင်မြင်နိုင်ပါတယ်ဒါကြောင့်ဒီလိုကာလမျိုးဟာလုပ်ငန်းတွေတိုးချဲ့ဖို့အချိန်မြင့်ဖို့အလွန်ကောင်းတယ်နာမည်ကုန်တဲ့အလုပ်နဲ့ပတ်သက်လို့ဟာအဲ့ဒီပစ္စည်းသူ့ဆရာဝယ်ဟဲ့အဲ့ဒီလို့ဆိုသူနဲ့တွဲဟဲ့စသဖြင့်အလုပ်နဲ့ပတ်သက်တဲ့နာမည်ကုန်တဲ့ကိုလည်းအယမိယူတင်သောကာလဖြစ်ကြောင်းပါခင်ဗျာအဲ့ဒီလိုကိစ္စမျိုးမှာသားသမီးအောက်လက်ငယ်သားအလုပ်သမားတပည့်တစ်ပတ်နဲ့ပတ်သက်လို့စိတ်ချုပ်စရာလေးတော့ကြုံတတ်တယ်။အထက်လူကြီးနဲ့အောက်လက်ငယ်သားကြားကလန့်ညက်ပြီးတော့အဆင်မပြေစိတ်ချုပ်စရာလေးတွေရှိတတ်တယ်။ရေတွင်းရေကန်ရေပိုက်ကိစ္စများအဆင်မပြေမှုလေးတွေကြုံရတတ်တယ်။ကဲဒီလိုကိစ္စမျိုးမှာဗုဒ္ဓသားသမီးမိတ်ဆွေတွေကကံရဲ့เนาะအပမို့ရဖို့ဆိုရင်ကိုယ့်ရဲ့ရောင်းဝယ်ပစ္စည်းတွေရောင်းအပ်တတ်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ခဲတံလေးတစ်ချောင်းကဲတင့်တော်တဲ့ခဲတံလေးတစ်ချောင်းနဲ့ရောင်းကုန်ပစ္စည်းလုပ်ငန်းသုံးပစ္စည်းတွေကိုတို့ခောက်ပြီးတော့စုတောင်းပါကံကောင်းစရာရှိတာတွေပိုကောင်းအောင်အညံ့အခိုက်တွေပြေပြောက်လျော့ပါအောင်ဆိုရင်ကျက်ဥလှူဒန်းသောကုသိုလ်ပြုလုပ်ပါခင်ဗျကဲမြတ်စွာဘုရားမှာကျက်ဥကျော်ကျက်ဥပြုတ်เนาะကျက်ဥဟင်းစောနကလှူတာပဲဖြစ်ဖြစ်ကိုအပေါင်းနဲ့မိတ်ဆွေဆွေမှုသားချင်းတွေကိုကျက်ဥဒါနပြုတာပဲဖြစ်ဖြစ်စသဖြင့်ကျက်ဥနဲ့ပတ်သက်တဲ့ဒါနကုသိုလ်ပြုခြင်းအပြင်ပုရုသသမီးမိတ်ဆွေများပို၏ပို၏ကံပွင့်ကံမြင့်အောင်တတ်ဆင်ကြပါစေကံညာဝရိယ၃ချက်လုံးအာကောင်အောင်လေကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာဆက်လက်ပြီးတော့ကြာသပတေးသားသမီးမိတ်ဆွေများအတွက်2024ခုအောက်တိုဘာလတက်လာတာရွှေစကားငွေစကားဟောကြားချက်များဖြစ်ပါတယ်ခင်ဗျာကဲကြာသပတေးသားသမီးမိတ်ဆွေတွေကဒီလိုကာလမျိုးမှာတထေးလို့နေလို့ပြောရမယ်ဂိမ်းမျိုးဘဝမှာတက်တောင့်တက်တာနာနာနေနေလေးအပန်းပြေခီးလေးထွက်လိုက်ပျော်ပွဲစားလေးသွားလိုက်တငယ်ချင်းအပေါင်းတင်နေတဲ့ဟီလာဝါလာလေးနေလိုက်နော်ကိုကူပတိလေးစိတ်အဋ္ဌာလေးလှုပ်စာဦးလေးဖတ်ပကြီးလေးဆွဲဂီတာလေးတရောင်တရောင်လှုပ်စသည်ဖြင့်ပေါ့ပေါ့ပါပါနာနာနေနေလေးစူးစမ်းနေတဲ့ဂိမ်းမျိုးဖြစ်ပါတယ်။ဘာလို့လဲဆိုတော့ဒီဂိမ်းမျိုးမှာကအမှားယွင်းလွဲချော်တွေများတတ်တယ်။လှုပ်လိုက်တာနဲ့တခုခုလွဲသွားပြန်ပြီ၊ချော်သွားပြန်ပြီ၊ဆုံရှုံသွားပြန်ပြီ၊ပါသွားပြန်ပြီဆိုတာဖြစ်တဲ့အတွက်ဘယ်ကိစ္စမှမဆိုခေါင်းအေးပါ၊စိတ်ရှည်ပါအလုံးအရေးကြီးတဲ့ကိစ္စကြီးတွေဆိုရင်ယုံကြည်စိတ်ချရတဲ့သူတွေနဲ့ညှိညံတိုင်းတိုင်တိုင်းမင်းမင်းလေးစူးစမ်းတက်ပါလေ။ဒီ game မျိုးမှာစိတ်လိုက်မှန်ပါအပြောမှအလုံးမှားတွေအဆုံးပြတ်မှားတွေအဝယ်မှအယောက်မှားတွေများတတ်တယ်မဝယ်တဲ့နာဝယ်မိမယောင်းတဲ့နာယောင်းမိဆိုတာမျိုးတွေငွေတွေပစ္စည်းတွေအလေလေးအဆုံးချုံးအကြပေါက်များတတ်တယ်နောက်ကြိတ်မိပြီးငွေမစူးတင်မှုအဲ့ဒီငွေရကြမ်းဖန်ပြီးအလားအသဖြစ်ကုန်တတ်တယ်နော်ဒါကြောင့်ဒီ game မှာအချိန်နေပေးတာလေးတွေကိုပေးသလောက်ပေါ့ပါပါလေးသွားပါနားနေနေသွားပါအချိန်နေမပေးတာတွေကိုဇွတ်အတင်းကြီးမလုပ်တင်မှုအမှားယွင်းအလွဲချော်တွေများတတ်တယ်အဲသူများအဆိုးကကို့အဆိုးသူများအလုံးကကို့အလုံးသူများအမားကကို့အမားတွေဖြစ်ကုန်တတ်တယ်ပေါ့နော်ဒါကြောင့်ခေါင်းအေးလေးနဲ့သွားတင်တဲ့ဂိမ်းမျိုးအထူးသဖြင့်ငွေကြီးကိစ္စတို့ခကြီးသွားလာရင်တည်ယူဖို့ဆောင်ရင်းနဲ့ပတ်သက်တဲ့အစီအစဉ်လေးမှာပို့ပြီးတော့ဆန္ဒမစောတင်မှုအဲနောက်အလှမင်္ဂလာပွဲလမ်းတပင်းနဲ့ပတ်သက်တဲ့အစီအစဉ်လေးမှာလည်းအထင်ကိုလေးတွေများတတ်တယ်ကောင်းတာကတော့နိုင်ငံခြားနဲ့ပတ်သက်တဲ့ရွေးချယ်အစီအစဉ်တွေကောင်းတယ်ပညာရေးဆိုင်ရာရွေးချယ်တွေကောင်းတယ်ပဲတင်တန်းတက်မယ်လို့ပဲစာအုပ်မွေးဖြစ်မယ်လို့ဘာဝင်ဝင်လျှောက်မယ်လို့စုတူပွဲတူယာတူဂုံတူကိစ္စနော်အလုပ်ယာတူကိစ္စနောက်နိုင်ငံခြားနဲ့ပတ်သက်တဲ့ရည်ရွယ်ချက်တွေအဲ့ဒါတွေကိုတော့အဓိကထားပြီးစူးစမ်းတင်နေနောက်အထယ်အလိုက်တို့ထီးဖနတ်တို့လျှက်စစ်ပစ္စည်းတို့ဓာတ်စီတီဇက်ဓာတ်တတုနှံနွားအဲ့ဒါလိုကိစ္စတွေမှလည်းတူတူကြကြအောင်မြင်နိုင်ပါတယ်အလုပ်တွေတော့တော်တော်ကြီးလောက်ရလိမ့်မယ်ငွေကန်လေးနေနေတာတတိထားခုနစိတ်လိုက်မှန်ပါအမှားယွင်းနေတတိထားမယ်ဂိမ်းမျိုးဖြစ်ပါတယ်ခင်ဗျာကြက်ဒီလိုဂိမ်းမျိုးမှာကြာသပတေးသားမိမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ဓာတ်မီအားကောင်းကောင်းနဲ့ထိုးပြီးတော့စုတောင်းပါရောင်းကုန်ပစ္စည်းတွေများများရောင်းရပါစေအလုပ်လုပ်နေတဲ့ပစ္စည်းတွေအလုပ်တွေများများလုပ်ရပါစေစသဖြင့်ဓာတ်မီအားကောင်းကောင်းနဲ့ထိုးပြီးတော့စုတောင်းပါကောင်းစရာရှိတာတွေပိုကောင်းအောင်
อันยังใครดีเบี้ยวเบี้ยวยอบ้างส่วนยังเนาะตั้งเชียงยี่เนี่ยปัดเด็ดกูดูจิลูกบ้าจิลูกไหนหรอกกูเองพยายามพยายามพยายามจะลองตั้งเชียงยี่แบบพี่พี่นี่ใช่ยาพยายามจะดีจริงมีโนริมาตั้งเชียงยี่ไปลูกดามิวตัวมหกตั้งเชียงยี่เนี่ยปัดเด็ดลูกแบบพี่สี่ดีบ่กูมาสับยาตัวไรสี่ดับบดันเนาะเด็กพี่สี่เจ้าของสาดเพียงตั้งเชียงยี่เนี่ยปัดเด็ดลูกแบบพี่สี่ลูกแบบเนี่ยมาลูกดานามิวแบบพี่พี่เอ็ดลูกกูดูกำมือพิจิตรอาเพียง แกจ้าดาวิดาดิบิเมย์สุยมียาดีจ้าดามาปุ๋ยปุ๋ยกัมพูนกัมมี่อังดาสินจาวาดีแกยังวุ่นยาต้องเจริญอาการอังเล่จูบานอมุนันจาวาดีขมียาเซเลบิโรเต้าจ้าดาวิดาดิบิเมย์สุยมียาด้วยนะครับนั่นเซเลกูอัลโดบาลาตลาดาช่วยสกังวิสกังหัวใจเจียมยาพิบาร์ดขมียาแกที่โลกาลามิวมาเต้าจ้าดาวิดาดิบิเมย์สุยดีกาโร ลงนี้ได้ดูดูดีนี่เว้ยเลวอย่างกระดาวมันใจบีโจ้ได้ไหมเกมิวรูปย่อมาบ้าไปแกงอ่ะเตะจ้าจันอ่ะเตะเที่ยงสองวันเลยยกตัวหนึ่งตัวเอาสองเลยเปลี่ยนจ้าตัวหนึ่งยารู้ตัวรู้ส่วนเลยดีเก่งลูกเปลี่ยนบีส่วนเลยดีเก่งเตะจ้าจันเนี่ยเพราะว่าสามีเว้ยจันเนี่ยเก่งไอ้รอสามีเว้ยกูเจ้าเด็ดดูดีเด็กกันรอกันสู้ได้ปะสามีเว้ยพี่จีนี่เด็กไม่สวยมีอันเด็กกันรอกแต่คนยี่กันไหมกูส่วนสักกูกูส่วนยันส่วนกูพี่อ่
ိစ္စဆိုရင်လည်းနောက်မဆုပ်စတဲ့ပိုင်ပိုင်နိုင်နိုင်ပြက်ပြက်ပြက်တာတာတာလုပ်ပြီးတော့ဖြစ်အောင်လာလို့တော့မသေးကြမရေရတဲ့ကိစ္စတွေမှလည်းတွားပြီးမလုပ်တင်ဘူးဖြူမှာဆိုဖြူမဲမှာဆိုမဲဒုံဒုံချပြီးတော့အပိုင်စူးစားတက်ပါလေကဲအောင်မြင်မှုပန်းနိုင်ကိုအရောက်ချီတက်ဖို့ပေါ့နော်အဲ့တော့ကောင်းတာကဒီလိုကိမျိုးမှာအပြောင်းလဲအသက်စားနေအလွန်ကောင်းတယ်အိမ်အဟောင်းနဲ့တက်လုပ်ငန်းအဟောင်းနဲ့တက်တာဝန်အဟောင်းနဲ့တက်နေရအောင်နဲ့တဲ့စတဲ့ပြနှစ်မျိုးနှစ်ခွာတွေရှင်လာခဲ့ရင်အိမ်တစ်လုပ်ငန်းတစ်နေရာတစ်အစီအစဉ်အစ်စ်တွေဘက်ကိုဒုံဒုံချဆုံးဖြတ်တင်တော့ဂိမ်းဖြစ်ပါတယ်ဘဝရဲ့အပြောင်းလဲအချုပ်ွက်တွေကောင်းတယ်အစီအစဉ်တက်တွေကောင်းနောက်ခရီးသွားမယ်လို့တွေအဝေးပြေးပါနဲ့ဆက်နွယ်ချိတ်ဆက်တဲ့ကိစ္စတွေကောင်းတယ်အဖွဲ့အစည်းနဲ့စုပေါင်းလို့ကြိုက်မှာတို့လူကြီးမိဘဆရာသမားတွေရဲ့လမ်းညွှန်ချက်တိုင်းဆောင်ရွက်တဲ့ကိစ္စမျိုးတွေနောက်တစ်ခုကတော့အဲလူကြီးမိဘဆရာသမားတွေစီကအကြံဉာဏ်တောင်းခံတဲ့အကူအညီတောင်းခံတဲ့ကိစ္စမျိုးတွေကောင်းတယ်အိမ်အဆောက်အဦနေရာထိုင်ခင်းကိစ္စအလုပ်နေရာအိမ်နေရာကိစ္စအဆောက်အဦကိစ္စအိမ်ဆောက်ပစ္စည်းနောက်အုတ်တို့ဥတို့အင်းတို့အေးတို့အုံတို့စသဖြင့်အဲ့ဒါတို့အလုပ်တွေပို့ပြီးတော့အကျိုးထူးအောင်မြင်နိုင်ပါတယ်အဲရန်အရွယ်အနောက်ရှက်လေးတွေပို့များတတ်တာတော့သတိပြုပါနည်းနည်းလေးရန်အရွယ်အနောက်ရှက်တွေမြားနေတတ်တယ်စာချုပ်စာတန်းစင်းစရာကိစ္စတွေသတိထားပါအဲနောက်အင်္ဂါသားသမီးတို့စနေသားသမီးတို့ ਨੇ အလုပ်တွဲလုပ်မဲ့ကိစ္စမျိုးတွေမှာလည်းတော်တော်လေးသတိထားရလိမ့်မယ်ပေါ့နော်ကဲအဲ့တော့ဒီလိုကိန်းမျိုးမှာတောက်ကြသားသမီးမိတ်ဆွေများကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တရက်ကိုင်းလေးတကရောင်းကုန်ပစ္စည်းတွေလုပ်ငန်းသုံးပစ္စည်းတွေကိုတရက်ကိုင်းလေးတကတိုးတိုးရှိရှိဆိုးဆိုးချောက်ချောက်ကြီးကြီးသေးသေးတရက်ကိုင်းလေးတကနဲ့ရောင်းကုန်ပစ္စည်းတွေကိုရိုက်ပုတ်ပြီးတော့ဆူတောင်းမှာအလုပ်လုပ်မဲ့ပစ္စည်းတွေလုပ်ငန်းသုံးပစ္စည်းတွေကိုရိုက်ပုတ်ပြီးတော့အလုပ်တွေမြန်မာလောက်ရဖို့စုတောင်းဖို့ဖြစ်ပါတယ်။ကောင်းစရာရှိတာတွေပိုကောင်းပြီးတော့အညံ့ခိုက်တွေပြေပြောက်လျော့ပါဖို့ဆိုရင်တော့တောက်ကြသားသမီးမိတ်ဆွေတွေကဖြော်ရည်လှူဒါန်းသောကုသိုလ်ပြုလုပ်ပါ။မြတ်စွာဘုရားမှာလှူလို့လည်းရတယ်။အပေါင်းအသင်းမိတ်ဆွေတွေကိုလှူလို့လည်းရတယ်။ဖြော်ရည်နဲ့ပတ်သက်တဲ့အလှူဒါန်းကုသိုလ်ပြုခြင်းအပြင်ကဲဒီတလတာကံပွင့်ကံမြင့်အောင်တတ်ဆင်းကြပါစေ။ကံညာဝရိယ၃ချက်လုံးအကောင်အောင်လဲကျိုးပန်းတော်မုန်နိုင်ကြပါစေခင်ဗျာဆက်လက်ပြီးတော့စနေသားသမီးမိတ်ဆွေများအတွက်2024ခုအောက်တိုဘာလတလတာရွှေစကားငွေစကားဟောကြားချက်များဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကကံအဆိုးနဲ့အကောင်ရောထွေးနေတယ်မတင်မကြမရေများလေးတွေများနေတယ်ဆိုးတော့ဝက်ကောင်းတော့ဝက်ဆိုးတခါကောင်းခက်လက်အဲ့လိုလေးတွေဖြစ်နေတတ်တယ်သို့တော့တဖြည်းဖြည်းကောင်းတည်တယ်ကောင်းတော့မယ်ဒါကြောင့်ဒီချိန်လေးမှာကလေကိုကလည်းပဲစိတ်မတင်မကြမရေများတွေတအားများတတ်တယ်ဒါလုံးမလုတော့ပါဘူးဟိုသွားမလို့မသွားတော့ဒီမှာနေမယ်မနေတော့ဆိုတဲ့မျိုးတွေဖြစ်တတ်တယ်အဲ့တော့အမာရွယ်အလွယ်ချော်တွေများတတ်တာမျိုးသတိပြုဂတိကိုယ်တွေပြတ်တာမျိုးအချင်းအချက်တွေပြတ်တာမျိုးကိုယ့်ဘက်ကပြတ်လိုက်ဟိုဘက်ကပြတ်လိုက်နေအာဂတိတွေပြတ်ကြအချင်းချက်တွေပြတ်ကြအယောင်းဝယ်ကိစ္စတွေတိတိဆိုင်ပြောထားရဆိုပြီးတော့အာမနဲ့ပြန်ရွှေ့သွားပြမီလို့နောက်၃ရက်ကြာမှတော့စသည်ဖြစ်နေတော့ဖြစ်တတ်တယ်သို့တော့ကိုယ့်ရဲ့စိတ်အာယုံကိုအကောင်းဆုံးစုစည်းပြီးတော့ကိုယ်စိတ်ကူးရည်ရွယ်ထားတဲ့ကိစ္စတွေကိုပိုင်ပိုင်နိုင်နိုင်လုပ်တဲ့နည်းလုပ်ငန်းအခြေတည်တာမျိုးအစပြိုးတာမျိုးအသစ်စတာမျိုးကောင်းတယ်အိမ်အဆောက်အဦအလုပ်နေရာအိမ်နေရာကိစ္စစီစဉ်ဆောင်ရွက်တာမျိုးတွေကောင်းတယ်ကို့နေအိမ်ရုံးခန်းအလုပ်ခန်းတွေဆိုင်ခန်းတွေမွမ်းမံပြင်ဆင်တာမျိုးနောက်ကို့အလုပ်နဲ့ပတ်သက်တဲ့လူတူပို့လျှော့ဒါတွေလျှော့မယ်ဒါ
ဓာတ်တွေထပ်တိုးမယ်အဲ့ဒါလို့စီမံနော်ဟိုပြင်ဆင်မွမ်းမံတာမျိုးလူတို့ဘူချော်လောက်တာမျိုးတွေပြုလုပ်တဲ့တော့ဂိမ်းဖြစ်ပါတယ်ကုန်ပစ္စည်းတွေတိုးလောင်တဲ့နောက်ငွေနဲ့ပတ်သက်လို့ဒီဂိမ်းမှာအဆင်မပြေအချင်းကုန်လေတွေများတတ်တယ်ရရနေကပေးတန်းလန်းပေးရစရာတွေကလည်းတန်းလန်းတော့ဖြစ်နေတတ်တယ်သို့တော့ဒီလိုဂိမ်းမျိုးမှာစိတ်နှောက်ရှက်လေတော့များမယ်ကျွေးပါတင်တင်ပါစေငွေတွေပါတွေချီငါဆွဲယုံပြီးတော့လုပ်ငန်းထူထောင်တာမျိုးရင်းနှီးမြှုပ်နှံတဲ့အထက်ကိုထဲ့တာမျိုးကိုပိုင်ပိုင်နဲ့နဲ့လုပ်တဲ့လောလောဆယ်တော့နည်းနည်းလေးစိတ်ရှုပ်ကောင်းစားရမယ်အချိန်ပုံငွေပတ်လူပန်းလေးတွေများမယ်ကျွန်တော်တစ်ပင်ဆိုင်တယ်လို့ပဲအခုတော့ရေလောင်းပေါင်းတင်မြေဩဇာကျွေးနော်ကိုကြီးရပဲစိုက်နေရတာအသည့်ပွင့်မလာသေးဘူးသို့တော့ဒီအချိန်မှာကိုကြကြနာနာအခြေတည်ထားတဲ့အချိုးကျစုမကြခင်ခံစားရမှာဖြစ်ပါတယ်ကဲနေရိပ်အီလာနေဘူးကစောင့်ဆိုတယ်လို့ပဲစရိသားသမီးလေးစရိသားသမီးများဒီအချိန်လေးကတော့နေလေးတော့ပူခမ်းမယ်သို့တော့မကြခင်နေအရေးထဲကိုရောက်မှာပါနော်အဲ့တော့စီစဉ်စရာရှိတာဒီထူထောင်စရာရှိတာထူထောင်စပြို့ပါအထူးသဖြင့်စတူတွဲပြီးလုပ်မဲ့လုပ်ငန်းတွေစာချုပ်စာတမ်းစင်စရာနဲ့လုပ်ကိုင်ရမဲ့လုပ်ငန်းတွေကောင်းတယ်စားတော့ကုံမုံပဲသေးစားအစားတော့ထုတ်လုပ်ဖြန့်ချီရောင်းချခြင်းဆိုင်ရာကိစ္စတွေကောင်းတယ်ဆန်တို့စီတို့ဆေးတို့စားတို့စက်မှုစိုက်ပြို့စိန်စာဥစာတမ်းအဲ့ဒါလိုလုပ်ငန်းမျိုးတွေလည်းထူထူကြကြအကျိုးပေးအောင်မြင်နိုင်တော့ဂိမ်းဖြစ်ပါတယ်ဗျနော်ဒီဂိမ်းမှာငွေတွေပစ္စည်းတွေအလေလင်းအဆုံရှုံအကြပေါက်များနေတာမျိုးတွေနော်အမှားယွင်းအလွဲချော်များတာမျိုးတွေသတိပြုပါနောက်အလူမင်္ဂလာပွဲလမ်းတပင်ကိစ္စကိုလူရင်းနဲ့မိသားစုတွေကအလူမင်္ဂလာပွဲလမ်းတပင်ကိစ္စအစင်မပြေအထင်ကုန်လေကြုံတတ်တယ်။ကဒီဂိမ်းမျိုးမှာစနေသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ကိုယ့်ရဲ့ရောင်းကုန်ပစ္စည်းတွေလုပ်ငန်းလုံးပစ္စည်းတွေကိုဇွန်လေးတစ်ချောင်းနဲ့တို့ပြီးခောက်ပြီးတော့ဆူတောင်းပါဇွန်လေးတစ်ချောင်းနဲ့တို့ပြီးခောက်ပြီးဆူတောင်းကဲဒီတလအတွက်မှာကံကောင်းစရာရှိတာတွေပိုကောင်းအောင်အညံ့ခိုက်တွေပြေပြောက်လျော့ပါသွားအောင်ဆိုရင်တော့စနေသားသမီးမိတ်ဆွေတွေကဆန်လူတန်းသောကုသိုလ်လေးလုပ်နိုင်တော့လုပ်ပါဆန်လေးနှုတ်စီတလုံးလူလူတပီလူလူပြီးတရားလူလူပေါ့နော်တင်းလူလူတင်းတထောင်ပဲလူလူကိုတိုင်းနာနဲ့ကိုမကြမကြလေးဆန်လူတန်းနဲ့ကုသိုလ်ပြုလို့အထူးသဖြင့်အရေးကြီးတဲ့ကိစ္စကြီးမှရှိတဲ့နေ့တွေမှာအဲဆန်လူတန်းနဲ့လေးလုပ်ပါဩဆန်ကိုတော်မှပဲစားဖို့တော့ဖို့တော့မနေယုံနေရတာဆိုလဲဇတိလေးပေါ့ဗျာဆန်လေးလက်တဆုပ်တော့လက်တကုပ်တော့လေးဇတိလေးအဲ့ဒါကိုနာပါဝင်ညမှာလာတဲ့ကြီးငှက်တရိတ်ဆန်လေးတွေကိုဒါနာပြုကျွေးမှာပေါ့အဲ့ဒါလို့ဆန်နဲ့ပတ်သက်တဲ့ကုသိုလ်ဒါနာပြုခြင်းအားဖြင့်ကဲစနေသားသမီးမိတ်ဆွေများဒီတလတာပိုးရီပိုးရီကံပွင့်ကံမြင့်အောင်တဆင်ကြပါစေကံညာဝရိယ3ချက်လုံးအကောင်အောင်လဲဂျုံပန်းတော်မူနိုင်ကြပါစေခင်ဗျာ